မိုင်းစတိုင်ညီမရိတ်တကြီးအားလုံးမင်္ဂလာပါရှင်ညီမတော့ကြော်ကြော်အင်္ဂါဖြစ်ပါရှင်အခုဆိုရင်မိုင်းစတိုင်ညီမရဲ့အဖတ်ဘက်မေဂူလီယံဖြစ်ပုံရောက်ရှိရဖြစ်ပါရှင်ကဲစားလိုက်ကြအောင်အခုဆိုရင်ပါလိကြမယ်လို့ဒီ Memory, ဘယ်လိုပြောမလဲဆိုအခုချိန်ထိပေါ့နော်တမီးဆိုရင်ဒီ miss law ကမှာဆိုရင်ဒီ speaking by လုံးဝအားနည်းဆိုပြောင်းဝိုင်းဝိုင်းထိုးကြတယ်ဒါပေမဲ့ကိုအဲ့ဒါကိုမှတ်ထားပြီးကိုတနေ့ကြတယ်ဒီလိုဘယ်လိုလုံနိုင်အောင်လုပ်ရမလဲဆိုစိတ်ကိုပေါ့နော်အများကြီးတွေးထားတယ်အများကြီးအစားအမှတ်ရနေပါတယ်ဟုတ်နောက်တစ်ကက်က ဘယ်ဖရန့်နဲ့ဘွိုင်းဖရန့်ပေါ့နော်ဖရန့်ကြတော့မရှိတော့ပြောတော့ပါဘယ်ဖရန့်ကကြတော့ငယ်ငယ်တည်းကခင်တာပေါ့နော်ကိုအကြောင်းသူငယ်တန်းတက်ထရာသူနဲ့တူတူခင်နေခင်ပြီးတော့ကိုရဲ့ဟိုအတင်းတုတ်တာအစာသူဒီလိုကဘယ်လိုဖြစ်တယ်အတင်းတုတ်တာဆန်တော့ကြောက်ဟိုကောင်းမလေးဖြစ်ဖြစ်ကောင်းလေးဖြစ်ဖြစ်အဲ့လိုလိုက်ပြီးတော့လိုက်ကြည့်ပြီးတော့အဲဒီကောင်းမလေးကအရန်ချစ်ဖို့ကောင
เออบลูคันซ่าเฉ็ดเลยสอกูตุงเงินจริงอาชีพจริงนี่ป่ะเนาะกูยังคิดอะไรตุงเงินจริงเนี่ยจ้องมาเลยคิดเนี่ยคิดเนี่ยสอเตรียมเนี่ยเตรียมติดสารพอกได้เลยแค่ไอ้บอมเนี่ยป่ะเนาะกูตุลุเนี่ยตุลุยังว่าสวยสาวไม่ผิดยังสาวตุลุคู่จ้าแค่ได้ไหมกูเจ้าอย่างตุลุคู่จ้าป่ะเนาะติดสารพอกแค่ไอ้สิบไปลงว่าลงว่ามันไม่นานอย่างนั้นเลยตุลุตัวเล็กสิบเอ็ดมีว่าแค่เนาะแล้วตุลุอ่ะอืมบ้าเช่น ไม่ยังเบียวเอกูว่าเอกูมาแบบว่าแต่ก็มาพี่เดียวจะเช่าเล่าจีน่าไล่ไล่เล่าเดี๋ยวไล่เล่าเบียวเนาะกูเสียดีแปลงเบียวมาบ่เนาะแต่มีมิสกรานแปลงมาเป็นธรรมะอย่างอันซีมีอะไรจะเอสพีเกมไว้ไว้ไม่ทัวร์อะไรจะเอยังเสียดีจ้าเบียวดีเบียวมาแปลงเช่นเนาะเสียดีอย่างเดียวบ่เนาะทำไมอ๋องาที่อุตส่าห์งามาแปลงลูกไม่ยาวทำไมงาอาการส่งพี่น้องงาแปลงไหมกูเอออันเนี้ยเช่ากูบ่เนาะตุลุมีเอาอาตาจะพี่น้องงาส่งจูซ่าไม่สูบอย่าง
အခုလက်ရှိကြုံနေရပါဆိုတော့ကိုဒီပွဲအတွက်ပေါ့နော်ဒီ Miss ပြိုင်ပွဲအတွက်ကိုဟိုကြိုးစားနေရပါဒီပေါ့နော်အပြင်ဒီ live လိုက်ထိုးကြရဲလိုက်ထိုးကြပြောပေါ့နော်အဲဒီကောင်မလေးကဘယ်လိုဖြစ်တယ်ဆိုတော့အမြဲတမ်းတွေ့ရဒါပေမဲ့ဟိုသူတို့ကိုကောင်းစီခြင်းတို့ပြောရဆိုစိတ်အမြဲတမ်းတွေ့ရဒါပေမဲ့အခုဆိုရင်သူတို့ပေါ့နော်လူချင်းနဲ့အရာရောက်တဲ့အတွက်ပေါ့နော်သူမိုင်းမီချစ်ပေးကြရရှင
ဆိုတော့ငယ်ကပကောင်းတယ်လေးပါဆိုကိုငယ်တည်းမှာလှုပ်ချင်တာလှုပ်လို့ရတယ်ဟိုကိုစားချင်တာလည်းစားလို့ရရပေါ့နော်ကိုရဲ့အတွေးခေါ်ရတဲ့ပို့ပြီးတော့လက်လက်ဆက်ရှိရပေါ့နော်နောက်တစ်ခုကြဒီ ကိုကဒီအနုပညာကိုချစ်တယ်အတိုင်းနေတက်တက်ကြွရပေါ့နော်ဘဲဂရိုက်တာမျိုးမစုံပေါ့နော်ကိုတယောက်ဆောင်တာအရန်ကြိုက်တယ်ဒါဆိုဒီဗီလိန်ကတခါမှလည်းဟိုတယောက်မဆောင်ပုံပေါ့နော်အကဲဒီလူမျိုးတယောက်ဆောင်ခွင့်ရခဲ့မယ်ဆိုရင်ဟိုဒီဘယ်လိုပြောမလဲပြီးပြန်အောင်လို့တယောက်ဆောင်မှာပါဟုတ်နောက်ဆုံးတစ်ခုကအေးအဲမလိုက်ကြွရတကယ်ကကြောက်တတ်တယ်ကြောက်တတ်တာဆိုဘယ်လိုဘယ်နေရာဘယ်လိုကြောက်သ
ဒီဘက်ကောင်းမှုရှင်ကြီးအိတ်ဓာတ်လို့ချက်လောက်မစင်းရတာလို့ရှိရရှင်ဟုတ်အခုဆိုရင်my style မြန်မာရဲ့ crushing လေးဖြစ်ပြီးတော့အတွက်အားလုံးကျေးဇူးတင်မယ်လို့မျှော်လင့်ပါတယ်my style မြန်မာကိုလည်း like and share follow လေးလုပ်ပေးကြပါလို့အားလုံးကြွေးချင်ပါရှင်ဘိုင်ဘိုင်